ရေးနောက်နဲ့ထုံးမဲ့ fighter ကဘလူး fighter မျိုးတယ်ဂျိုဟန်ဂါဆာပေါ့နော်မလေးရှား fighter ကျွန်တော်တို့ကအစောကြီးကတိပြီးတာမလေးရှား fighter ဒီ fighter နဲ့မကြမယ်ဆိုတာဂျိုဟန်ဂါဆာလေးပေါ့နော်လုံးဝအကောင်းတဲ့ fighter ပေါ့နော်1 champion ရှစ်မှာ7 ပွဲထိထူထားပြီးတော့3ပွဲတာရှုံးထားတဲ့ fighter လုံးဝကြောက်ဖို့ကောင်းတယ်ပေါ့နော်ခုပေါ့နော်ခုကိုသတိထားမှာခုသူသတိထားမှာခုနောက်ပိုင်းဆို3ပွဲရှုံးထားတယ်ပေါ့နော်ဟိုသူရဲ့ဟိုကဒီ right တဲ့တီပေါ့မြန်မာတို့က right တဲ့ဒီလုံးဝအောင်ကောင်းတယ်ဒီ power လက်တီရှိတဲ့ fighter ရရင်တော့နဲ့ထုံးမဲ့ fighter ဂျိုကန်ကာစားလဲသူရဲ့ idol လည်းဖြစ်တယ် power လက်တီကောင်းတယ်မာကွန်ကောင်းတဲ့ fighter နောက်ပြီးရိုးရနီးစနစ်တိုင်းသူပုံစံကနေလားငါလားပဲလုံးဝအဲ့လိုမျိုးထိုးတဲ့ fighter ရရင်တော့ဘလူးနဲ့ပြန်ချီပါမယ်လို့ကြည်ကြသေးဘူးเนาะပွဲရတော့ကောင်းတဲ့ရရင်တော့မာကွန်ရှိတဲ့ fighter တစ်ဖက် fighter ကရေးအောင်တဲ့ idol လည်းဖြစ်တယ်လုံးဝကောင်းတဲ့ဂျိုကန်ကာစားလေးသူ့ရဲ့သတိထားမှာအဓိကအဲဘိုးတွေသတိထားရမယ်အဲဘိုးတွေပြင်းတယ် power အားလုံးဝကောင်းတယ်ညာဘက်လက်တီလုံးဝအောင်ကလပ်ပါဂစ်ပိုင်ကပ်ပိုင်လုံးဝကောင်းမဲ့ဆိုရင်တော်မှာပေါ့နော်ဒီ right တီတွေပေါ့ရတယ်ဟိုကျွတ်စိတ်ပေါ့နော်အေးအတီးကအားနေကြအသွေးအားသာကြအားလာပေါ့နော်အားနေကြကတက်လုံပါရေးရှိကြတက်လုံပေါ်နေကြတာလေလောက်ရေးတက်လုံလုံးဝရှိတာကြီးရဲ့လောက်ရေးမြင်ရပေါ့နော်မိုးလဲကြီးထဲမှာဆိုတော့ကောင်းတယ်သူခွာတော့ထုံးတဲ့ထိုင်းတက်ကနဲ့မှုထိုင်းတက်ကနဲ့ထုံးမယ်ဆိုသူ့နိုင်မယ်အားနေကြသူ့အားနေကြတာပဲမှုထိုင်းတက်ကနဲ့ထုံးမယ်ရင်းအောင်တော့မှုထိုင်းတက်ကနဲ့ကောင်းတဲ့ fighter ပေါင်းစီနောက်ပိုင်းဆိုလည်းပေါင်းစီကောင်းလာတဲ့ fighter တတိပေါကကောင်းတဲ့ fighter ပွဲရတော့ကြည့်ကောင်းပဲနေလားငါလားပြိုင်တဲ့ပွဲပေါ့နော်မင်းလားငါလားပြိုင်တဲ့ပွဲလုံးဝလူတိုင်းစိတ်ဝင်စားမယ်လို့ကျွန်တော်ထင်ပါအားလုံးကျေးဇူးတင်ပါအဲ့လောက်ဆိုတော့ခက်မှန်လို့ရပြီထင်တယ်လူနိုင်မယ်ဘယ်လိုရှုံးလဲဆိုတာဟုတ်ကဲ့